အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ဒေါက်တာထက်ဝင်းဖြစ်ပါတယ်ကျွန်တော်ဒီနေ့ပြောပြပေးမယ့်အကျမကြီးအကြောင်းအရာလေးကတော့လျူကီးမီးယားဆိုတဲ့ရောဂါလေးအကြောင်းဖြစ်ပါတယ်မှန်ပါတယ်လျူကီးမီးယားဆိုတဲ့စကားလုံးလေးကိုအားလုံးကြားဘူးနားဝရှိမယ်လို့ကျွန်တော်တစ်ထစ်ချယုံကြည်ပါတယ်လျူကီးမီးယားဆိုတာသွေးကင်ဆာအမျိုးအစားဖြစ်ပါတယ်သွေးကင်ဆာအမျိုးအစားဖြစ်တဲ့လျူကီးမီးယားဟာသွေးထဲမှာWBC လို့ခေါ်တဲ့သွေးဖြူဥတွေမှာများစွာတွားပြီးတော့ဖြစ်ပြီးတော့သွေးကင်ဆာဖြစ်တာဖြစ်ပါတယ်။အဓိကအားဖြင့်ဂျိုးရင်းရှင်စီရဲ့ခြေရင်ကျောစနစ်တွေရဲ့မှားယွင်းမှုတွေကြောင့်ဒီသွေးကင်ဆာအမျိုးအစားဖြစ်တာဖြစ်ပါတယ်။အဲ့တော့သွေးကင်ဆာလို့ခေါ်တဲ့လူကြီးများမှာအဓိကတိုက်ခိုက်တဲ့ပြဿနာလေးကတော့သွေးဖြူမှာဖြစ်တာဖြစ်ပါတယ်။ဒါဆိုရင်သွေးဖြူကဘယ်လိုလုံးလုံးတာလဲ။ကျွန်တော်ရှင်းပြပါမယ်။သွေးဖြူဆိုတာကိုယ်ခန္ဓာထဲကိုရောဂါတွေဝင်ရောက်လာတဲ့ကိုခန္ဓာထဲကိုတချို့သောအရာဝတ္ထုတွေဝင်ရောက်လာတဲ့အခါမှာသူကအဓိကတိုက်ထုတ်ပေးတဲ့အရာဖြစ်ပါတယ်။ဒါ ਉਹ သွေးဖြူဦးကကျွန်တော်တို့ကိုခန္ဓာရဲ့ခံတက်လို့ကျွန်တော်တို့ပြောလို့ရပါတယ်။အဲ့တော့သွေးဖြူဦးတွေကိုကျွန်တော်တို့ရိုးရင်းချင်စီကပုံမှန်မဟုတ်ပဲနဲ့မလိုအပ်ပဲနဲ့အများအပြားသွားထုတ်ခဲ့တဲ့အခါမှာကျွန်တော်တို့သွေးကင်ဆာအမျိုးအစားဖြစ်သွားတာဖြစ်ပါတယ်။သွေးကင်ဆာမှာကုသမှုကမျိုးစုံရှိပါတယ်။သွေးကင်ဆာအမျိုးအစားတစ်မျိုးချင်းစပေါ်မူတည်ပြီးတော့ကုသမှုအမျိုးမျိုးရှိတယ်လို့ကျွန်တော်ပြောကြချင်ပါတယ်။ဒီနေ့ကျွန်တော်ပြောပြမယ့်အကြောင်းအရာလေးကတော့လူတွေအတွက်အရန်စိတ်ဝင်စားစရာကောင်းတဲ့တော်တော်များများမှာကျွန်တော်တို့ကြားဘူးနားဝရှိတဲ့လူကီးမီးယားလို့ခေါ်တဲ့သွေးကင်ဆာအကြောင်းကိုကျွန်တော်အသေးစိတ်ရှင်းပြပေးမှာဖြစ်တဲ့အတွက်ကြောင့်ဒီဗီဒီယိုလေးကိုအဆုံးအထိကြည့်ပေးပါလို့ကျွန်တော်အနေနဲ့အကြံပေးလိုက်ချင်ပါတယ်။အခုလိုကျန်းမာရေးဗီဒီယိုတွေကိုအမြဲတမ်းကြည့်နေဆိုရင်တော့ကျွန်တော်ရဲ့ Doctor YouTube Channel ကို Subscribe လုပ်ထားပါလို့ကျွန်တော်အကြံပေးချင်ပါတယ်။ဒီဘက်ညာဘက် down နေမှာအနီအောင်စလုံးလေးနဲ့ subscribe ဆိုတာရှိပါတယ်။အဲ့ဒီခလုတ်လေးကိုနှိပ်ထားခြင်းအပြင်ကျောင်းမိုင်ဗီဒီယိုတွေအများကြီးကြည့်နိုင်မှာဖြစ်ပါတယ်။ subscribe ပြီးနောက်မှာရှိတဲ့ခေါင်းလောင်းလေးကိုလည်းအမြဲဖွင့်လာပါလို့အကြံပေးချင်ပါတယ်။ဒါဆိုရင်ကျွန်တော်ရှင်ကကျောင်းမိုင်ဗီဒီယိုတွေတက်လာတိုင်းကိုရှိကိုပေါ်လာမှာဖြစ်ပါတယ်။ဖြစ်တဲ့လက္ခဏာလေးတွေကိုကျွန်တော်ဆက်လက်ရှင်းပြပေးပါမယ်။ကျွန်တော်တော်တော်များများလေးလာမေးကြတယ်။ဆရာကျွန်တော်တို့ဟာသွေးကင်ဆာနဲ့ပတ်သက်တဲ့လက္ခဏာတချို့ကိုသိချင်ပါတယ်လို့ကျွန်တော်လာမေးကြပါတယ်။ဒီအတွက်ကြောင့်ကျွန်တော်လက္ခဏာချို့ကိုရှင်းပြပေးချင်ပါတယ်။နံပါတ်1ဖျားမယ်။ချမ်းတုံဖျားတာဖြစ်တတ်ပါတယ်။လူကရိုးရိုးဖျားတာမဟုတ်ဘဲနဲ့တဖြည်းဖြည်းချမ်းတုံဖျားလာတာဖြစ်တတ်ပါတယ်။နံပါတ်2နံပါတ်2ကတော့အမြဲတမ်းခြေကုံလက်ပန်းကျသလိုခံစားရမယ်။အမြဲတမ်းအားနည်းနေသလိုခံစားရတတ်ပါတယ်။ဒီချက်ကတော့ခဏခဏဖြစ်လေဖြစ်တာရှိတယ်။နံပါတ်3နံပါတ်3ကတော့သူက infection လို့ခေါ်တဲ့ပိုးဝင်တဲ့ပြဿနာခဏခဏဖြစ်ပါတယ်။သူကကင်ဆာဖြစ်နေတဲ့အတွက်ကြောင့်သွေးဖြူဦးကလည်းအားမကောင်းတဲ့အတွက်ကြောင့်အပြင်ကဝင်လာတဲ့ပိုးကိုတိကျမတိုက်ထုတ်နိုင်ပါဘူး။ဒီအတွက်ကြောင့်ကျွန်တော်ယောဂါခဏခဏပြန်ဝင်မယ်။ပိုးတွေခဏခဏဝင်တဲ့လက္ခဏာတွေကိုအချိန်မောင်းများစွာခံစားရနိုင်ပါတယ်။နံပါတ်4ဘာမှမကြိုးစားရဘဲနဲ့သူ့လိုလိုဝိတ်ကြမှာဖြစ်ပါတယ်။လေးချိန်ကလေးလိုဝိတ်ကြတာမဟုတ်ဘူး။အစားတော့လျှော့လို့ဝိတ်ကြတာမဟုတ်ဘဲနဲ့သူ့လိုလိုတဖြည်းဖြည်းဝိတ်ကြလာတဲ့ပြဿနာတွေတွေ့ရတတ်ပါတယ်။နံပါတ်5အယိုးတွေအရမ်းနာတာဖြစ်ပါတယ်။သူကဒီသွေးကင်ဆာမှာအယိုးအရမ်းနာတဲ့ပြဿနာကျွန်တော်တို့တော်တော်များများတွေ့လာတတ်ပါတယ်။နံပါတ်6အရေပြားပေါ်မှာအနီဇက်လေးထွက်လာတတ်ပါတယ်။တချို့သောသွေးကင်ဆာသမားတွေမှာအရေပြားပေါ်မှာအနီဇက်ထွက်တာတွေဖြစ်လေဖြစ်တာရှိတယ်။နံပါတ်9သူကနှာခေါင်းသွေးရှင်တာဖြစ်ပါတယ်။ကျွန်တော်တို့အားလုံးရုပ်ရှင်တွေမှာမြင်မှုနေကြသွေးကင်ဆာဖြစ်ပြီဆိုရင်နှာခေါင်းသွေးရှင်တာဖြစ်ပါတယ်။မှန်ပါတယ်။နှာခေါင်းသွေးရှင်တဲ့ပြဿနာတွေခဏခဏကြုံရတတ်ပါတယ်။နံပါတ်8 excessive bleeding လို့ခေါ်တဲ့သွေးယူရာဖြစ်လာတတ်တယ်။တချို့တွေမှာသွေးအန္တရာယ်ဖြစ်တတ်တယ်။တချို့တွေမှာဝမ်းမဲမဲသွားတာဖြစ်တတ်ပါတယ်။သွေးနဲ့ပတ်သက်လို့ပြဿနာလေးတွေကျွန်တော်တို့စပြီးတော့ဖြစ်တတ်ပါတယ်။နံပါတ်9ချွေးစည်းထွက်တာ။အထူးသဖြင့်ညဘက်အိပ်နေတဲ့အချိန်မှာချွေးစည်းထွက်တဲ့ပြဿနာလေးတွေဖြစ်တတ်ပါတယ်။ဒီအချက်၉ချက်ကတော့သွေးကင်ဆာလို့ခေါ်တဲ့လူကီးမီးယားမှာတွေ့ရတွေ့ထားရှိတဲ့လက္ခဏာကြီးကိုချက်ပဲဖြစ်ပါတယ်။သွေးကင်ဆာလို့ခေါ်တဲ့လူကီးမီးယားဖြစ်စေတတ်တဲ့အကြောင်းရင်းလေးတွေကိုကျွန်တော်ဆက်ပြောပြပါမယ်။ပုံမှန်အားဖြင့်သွေးကင်ဆာလူကီးမီးယားဖြစ်စေတတ်တဲ့အကြောင်းရင်းလေးတွေကတော့နံပါတ်1ဂျနက်တစ်လို့ခေါ်တဲ့မျိုးရိုးဗီဇပြဿနာကြောင့်ဖြစ်တတ်ပါတယ်။နံပါတ်2ပတ်ဝန်းကျင်အခြေအနေကြောင့်ဖြစ်တယ်လို့ကျွန်တော်တို့ယူဆကြပါတယ်။တိတိကျကျပြောရမယ်တော့ဘယ်သူမှတိတိကျကျအခုထိရှာလို့မတွေ့သေးပါဘူး။မျိုးရိုးဗီဇကြောင့်ဖြစ်နိုင်တယ်ပတ်ဝန်းကျင်အခြေအနေကြောင့်ဖြစ်နိုင်တယ်လို့ကျွန်တော်တို့ scientist တွေကကျွန်တော်တို့အသိပညာရှင်တွေကဖော်ပြထားပါတယ်။အဲ့တော့မျိုးရိုးဗီဇာပြဿနာမှာဘယ်လိုမျိုးဖြစ်လဲဆိုတာကျွန်တော်အသေးစိတ်ရှင်းပြပေးပါမယ်။ genetic မျိုးရိုးဗီဇာတွေမှာ DNA အမြင့်လေးတွေက
တွေးဖြူဦးလေးတွေကိုပုံမှန်ထက်အများကြီးကိုထုတ်လုပ်ခိုင်းပါတယ်ဒီအချိန်မှာတွေးဖြူဦးလေးတွေကတဖြည်းဖြည်းကြီးထွားလာတယ်တွေးဖြူဦးတွေကတစ်လုံးနဲ့တစ်လုံးအများကြီးကွဲသွားပါတယ်အဲ့တော့တွေးဖြူဦးတွေအများကြီးပွားလာခြင်းအပြင်လူကီမီးယားတွေးကန်ဆာဖြစ်စေတတ်ပါတယ်တခါတလေမှာကျွန်တော်ရဲ့မျိုးရိုးဗီဇာကယူရင်းချင်းစီကိုတွားပြီးတော့အမိန့်ပေးပါတယ်အဲ့တော့ယူရင်းချင်းစီမှာပုံမှန်မဟုတ်တော့တွေးနီဦးတွေးဖြူဦးတွေးမြင်မွားတွေပုံမှန်ထက်အများကြီးထွက်လာတာရှိတတ်ပါတယ်ဒီတော့ကြောင့်အဲ့လိုမျိုးအများကြီးထွက်တဲ့ရင်းနဲ့ကြာလာတော့တွေးကင်ဆာဖြစ်တဲ့အထိဖြစ်လာတတ်ပါတယ်ဒါကတော့တွေးကင်ဆာဖြစ်စေတဲ့အဓိကအကြောင်းရင်းတွေပဲဖြစ်တယ်လို့ကျွန်တော်ရှင်းပြလိုက်ချင်ပါတယ်လူကီးမီးယားလို့ခေါ်တဲ့တွေးကင်ဆာမှာအမျိုးအစားအနေနဲ့နှစ်မျိုးခွဲခြားနိုင်ပါတယ်တစ်မျိုးကတော့အကူလူကီးမီးယားလက်တလောဖြစ်တဲ့တွေးကင်ဆာအမျိုးအစားဖြစ်ပါတယ်နောက်တစ်မျိုးကတော့ chronic leukemia နာတာရှည်တွေးကင်ဆာအမျိုးအစားဖြစ်တယ်လို့ကျွန်တော်ပြောကြချင်ပါတယ်အဲ့တော့လက်တလောသွေးကင်ဆာအမျိုးအစားတွေကဘယ်လိုလဲဆိုတော့သွေးကင်ဆာဖြစ်တဲ့ပုံမှန်မဟုတ်တဲ့ cells တွေထွက်လာတယ်။ပုံမှန်မဟုတ်တဲ့ cells တွေကလက်တလောအခြေအနေမှာသူကအများကြီးပြန့်ပွားတယ်။မြင်းမြန်ဆန်ဆန်ပြန့်ပွားလာဖြစ်ပါတယ်။အများကြီးနဲ့မြင်းမြန်ဆန်ဆန်အချိန်တိုအတွင်းမှာအတကုံပြန့်ပွားတဲ့အတွက်ကြောင့်သူ့ကိုထိရောက်တည်ချတဲ့ကုသမှုအများဆုံးပေးဖို့လိုတယ်လို့ကျွန်တော်အကြံပေးချင်ပါတယ်။ဒါကတော့လက်တလောမှာဖြစ်တဲ့သွေးကင်ဆာအမျိုးအစားပဲဖြစ်ပါတယ်။နာတာရှည်သွေးကင်ဆာအမျိုးအစားကတော့သွေးကင်ဆာတွေဟာများသောအားဖြင့်သွေးကင်ဆာအမျိုးအစားဖြစ်တယ်ဆိုပေမဲ့သွေးဖြူတွေဟာပုံမှန်သွေးဖြူတွေဖြစ်တာပိုများပါတယ်။သူဟာတိတ်ပြီးတော့မတိမတာနဲ့ဖြည်းဖြည်းချင်းပြောင်းလဲလာတာဖြစ်ပါတယ်။ဒီတွဲကြောင့်ဆက်ဆံခြင်းမှာပုံမှန်တိုင်းပဲလုပ်ငန်းတွေကိုတေချာလုပ်ဆောင်နိုင်တယ်။ infection လို့ခေါ်တဲ့အပြင်းဝင်လာတဲ့ပိုးတွေကိုသွေးဖြူတွေကကောင်းကောင်းမွန်မွန်တိုက်ထုတ်နိုင်တဲ့အဆင့်ဖြစ်ပါတယ်။ဖြည်းဖြည်းချင်းသာပြောင်းလဲလာတဲ့အတွက်ကြောင့်များသောအားဖြင့်နာတာရှည်သွေးကင်ဆာအမျိုးအစားဖြစ်တဲ့သူတွေမှာယောဂါကိုဆော့ဆော့ဆီဆီမတွေ့မိတာမသိမိတာဖြစ်လေဖြစ်တာရှိတယ်လို့ကျွန်တော်အနေနဲ့ပြောပြလိုက်ချင်ပါတယ်အခုဗီဒီယိုကြည့်နေတဲ့မှာကိုပိုင်စေးဆိုင်ဖွင့်ကျင်တဲ့သူများပါပါသလားဒါဆိုရင်တော့ကျွန်တော်ဒေါက်တာထဝင်းကိုရိုင်းတင်ကြားပြီးတဲ့အွန်လိုင်းဆေးဝါးသင်တန်းကိုတက်ရောက်တင်တယ်လို့ကျွန်တော်အကြံပေးချင်ပါတယ်ဒီသင်တန်းကိုတက်ရောက်ချင်တဲ့သူများရှိရင်ဒီမှာဖုန်းနံပါတ်ချန်ထားပေးပါတယ်ဒီဖုန်းနံပါတ်ကိုဆက်သွယ်ပြီးတော့လည်းအနန္တနေပါတယ်ဒါမှမဟုတ်ဒေါက်တာ page ကမက်ဆေ့ချာကိုတွားရောက်ပြီးတော့အနန္တနိုင်တယ်လို့ကျွန်တော်ပြောချင်ပါတယ်။အားလုံးပဲအောင်မြင်တဲ့ကိုပိုင်စေးဆိုင်ပိုင်ရှင်များအမြင်ဆုံးဖြစ်ပါစေလို့ကျွန်တော်ဒေါက်တာတဝင်းမှဆုတောင်းမြတ်တာပို့သအပ်ပါမယ်။အားလုံးကိုကျေးဇူးတင်ပါတယ်။အဖြစ်များတဲ့အုပ်စုတချို့ကိုကျွန်တော်ရှင်းပြပါမယ်။နံပါတ်၁ကိုကတခြားသောယောဂါတစ်ခုခုကြောင့်ကင်ဆာဖြစ်နေတဲ့အချိန်မှာကင်ဆာယောဂါကိုကုသမှုခံယူထားတဲ့သူတွေမှာသွေးကင်ဆာဖြစ်ဖို့အခွင့်အရေးများပါတယ်။ဒီတွက်ကြောင့်ကင်ဆာဆေးတွေတောက်နေတဲ့သူတွေရှိတယ်ဆိုရင်ဂရုစိုက်ပါသူဒီသွေးကင်ဆာကိုဖြစ်စေတတ်ပါတယ်လို့ကျွန်တော်ပြောချင်ပါတယ်။နံပါတ်1မျိုးရိုးဗီဇာပြဿနာတွေပါ။မှန်ပါတယ်။လူကီးမီးယားလို့ခေါ်တဲ့သွေးကင်ဆာဟာမျိုးရိုးဗီဇာမှာပြဿနာတက်တာဖြစ်ပါတယ်။အထူးသဖြင့်မျိုးရိုးဗီဇာမှာပြဿနာတက်တဲ့ကလေးငယ်တွေဖြစ်တဲ့ Down syndrome လို့မျိုးကလေးငယ်တွေမှာသွေးကင်ဆာဖြစ်နိုင်ခြေပိုများတယ်လို့ကျွန်တော်ပြောချင်ပါတယ်။နံပါတ်3 chemicals တွေနဲ့အမြဲတမ်းထိတွေ့နေတဲ့သူတွေပါ။အဲ့တော့ဓာတုပစ္စည်းတွေနော်တချို့သော chemical ဖြစ်စည်းတွေနဲ့ထိတွေ့တာများတဲ့သူတွေမှာသွေးကင်ဆာဖြစ်ဖို့အရာကံတော့များပါတယ်အထူးသဖြင့်မြန်မာနိုင်ငံအတွက်ဆိုရင်တော့ death sea diesel sea တွေအမြဲတမ်းကင်တွယ်နေတဲ့သူတွေမှာသွေးကင်ဆာဖြစ်ဖို့အရာကံတော့ပိုများတယ်လို့ကျွန်တော်ဖြေကြားပြလိုက်ချင်ပါတယ်နံပါတ်4ဆက်လက်တောက်တဲ့သူတွေဖြစ်ပါတယ်ဆက်လက်တောက်တဲ့သူတွေမှာတန်မှန်သူတွေထက်သွေးကင်ဆာဖြစ်ဖို့အရာကံတော့ပိုများတယ်လို့ကျွန်တော်ပြောချင်ပါတယ်ဒီအတွက်ကြောင့်အခုဗီဒီယိုကြည့်နေတဲ့မှာဆက်လက်တောက်တဲ့သူတွေပါပါသလားဒါဆိုရင်ဆက်လက်တောက်တာကိုအခုအားရစပြီးတော့ရက်တန်းကရက်ဖို့ကျွန်တော်အကြံပေးလိုက်ရှင်ပါတယ်။နံပါတ်5ကိုယ့်ရဲ့မိသားစုမျိုးရိုးတွေထဲမှာသွေးကင်ဆာဖြစ်မှုတဲ့သူတွေပါပါသလား။ဥပမာကိုယ့်ရဲ့အဖိုးအဖွားအဖေအမေဝန်းကွဲအကိုအမအတော်ဦးလေးဒါတွေမှာသွေးကင်ဆာဖြစ်မှုတယ်ဆိုရင်သွေးကင်ဆာဖြစ်ဖို့အရာကိန်းတော့တအားများတယ်လို့ကျွန်တော်ဖြေကြားလိုက်ရှင်ပါတယ်။သွေးကင်ဆာဟာအကယ်၍ကိုယ်ကသိရှိရနဲ့အမြန်ဆုံးကုသမှုခံယူပါသွေးကင်ဆာကိုလုံးဝမပေါ့ပါနဲ့လို့ကျွန်တော်ပြောချင်ပါတယ်။သွေးကင်ဆာဟာအသက်အန္တရာယ်အထိဖြစ်တဲ့အတွက်ကြောင့်လုံးဝမပေါ့ပါနဲ့လို့ကျွန်တော်အနေနဲ့အကြံပေးလိုက်ချင်ပါတယ်။အခုဗီဒီယိုကြည့်ပြီးအချိုးကျစုရှိတယ်ဆိုရင် comment မှာ yes လို့ရေးပေးပါ။တခြားသူတွေပြန်လည်း share ပေးပါ။အားလုံးကိုကျေးဇူးတင်ပါတယ်။